ခါနာခြင်းအားတော်တော်ကိုဖြစ်ပြပါရယ်ယူရာအားဖြင့်မစိုးရင်ရပါမယ်တခါဒီရန်မှာတော့ကင်ဆာယောဂါကြောင်ဖြစ်စေအာယူကျောယောဂါကြောင်ဖြစ်စေခါနာတတ်ပါတယ်ဒါကြောင့်မကြောက်ခါနာရလည်းဆိုရယ်အရာ၅မျိုးနဲ့ဘယ်အချိန်မှစိုးရင်တင်လဲဘာလို့တင်လဲဆိုတာကိုအချိန်၃မိနစ်လောက်အတွင်းမှာပြောတော့ပါမယ်ခင်ဗျာကျွန်တော်ကတော့ American နိုင်ငံမေယိုဆေးရုံမှာတမတော်နယ်တိပ်ပါပညာရှင်ဖြစ်တော်ထမ်းဆောင်နေတဲ့ဒေါက်တာကျော်စိုးဟင်းဖြစ်ပါတယ်ခင်ဗျာ စံတော်ရရဲ့ကျုံယိုးကိုအစ်စ်ပောင်းများစွာနဲ့ဖွဲ့စီထားပြီးတော့လှောက်ရှားတော်လာဘို့အတွက်အလွန်အေးပါပါတယ်။ဒါကြောင့်ကျိုးယိုးကြီးတစ်ခုလုံးကိုခိုင်ခန့်အောင်ကြွက်သားတွေအရွတ်တွေနဲ့ပံ့ပိုးထားပါလေ။လေးလံတဲ့အရာတစ်ခုကိုမလိုက်တဲ့အခါဖြစ်စေ၊ရုတ်တရက်အခန့်မတင့်တဲ့လှောက်ရှားမှုတစ်ခုကြောင့်ဖြစ်စေကြွက်သားနဲ့အရွတ်တွေကိုတန်ဖြစ်စေပြီးတော့ခါနာတတ်ပါတယ်။ ဒီလိုចောင်းဖြစ်တဲ့ခါနာラーကမစိုးရင်ရပါဘူးတပတ်ဒါမှမဟုတ်တລະကြတဲ့အခါအလိုအလျောက်ပြန်ကောင်းတော့မှာဖြစ်ပါလေခင်ဗျာကျွန်တော်ရဲ့ကြောရိုးကိုလှောက်ရှားရ النو ကူအောင်ကြောရိုးစစ်တကူ ਨੇ တကူကြမှာရာဘာဝိုင်းလေးလိုမျိုးအရာတစ်ခုစီ ਨੇ ကြားခံထားပါလေဥပမာဝက်စစ်တွေလို့ပေါ့ဗျာဒီရာဘာဝိုင်းလေးတွေကအចောင်းတစ်ခုခုကြောင်းနေရာကနေချော်ထွက်သွားတဲ့အခါကြောရိုးစစ်တွေကအာရုံကြောတွေကိုပါဖြီးမိပြီးခါနာတပါလေ ดูค้าหน่าล่ะก็6รอบ2แผ่น damage หมด6รอบ2แผ่นลงก็เปลี่ยนตัวได้อดุตะเพียงค้าหน่าล่ะก็ดูเอาดิเปลี่ยนรวมเลยซื้อให้เนาะซื้อให้ยับสิหยาวนเนี่ยตําแหน่งเต็มมาเลยครับเนี่ยโอ๋อีลูกอดุก้าวขอได้จอยุสอย่างยันนาจองเลยค้าหน่าตัดไปนะจรพวกจอยูอ่ะตัวโตก็เอาลงมาได้ လန်းလျှောက်တာထိုင်တာထတာအိတ်တာအားလုံးအတွက်မပါမဖြစ်ပါပဲဒီလိုနဲ့အချိအချာလာတဲ့အခါကြော်ရိုးဟာအလုံးတန်ပြီပြီးရောင်းရန်သာတတ်ပါတယ်ဒီလိုချိနေမျိုးမှာတော့ခါနာတာကဘလူးမမပြောက်ပဲလှချီညချီကြာနေတတ်တာကြောင့်စားဝတ်နေတိုင်ပင်နေကြပါခင်ဗျာ osteoporosis လိ le, ု့ခေ le, ါ ale, ်တဲ so ့အရိ de, ုးပွ way, ne, de, de de ာ lo, းယောဂာကြ le, ောင်းလ so ည်းခ no, ါနာကြပါတယ်သွေးဆုံးီးတဲ့မိခင်ကြ le, ီးတွေဗီတာမင်ဒီနဲ့ထုံးတက်ချုပ်တက်တွေပါတော ma, ့ပို့ပြီးတေ e ာ့အဖြစ်များပါတယ်ဒီလိုခြေထည်မှာဆိုရင်တော့ခါနာလာအပြင်လေဘင်းနေနာနေတာတို့ကြောရိုးတစ်ခုလုံးတောင့်နေတာတို့လည်းဖြစ်တတ်ပါတယ်ခင်ဗျာနောက်ဆုံးတစ်ခုကတော့ကင်ဆာယောဂာကြောင်းခါနာတာဖြစ်ပါတယ်ကင်ဆာအဆင့်၄မှာကင်ဆာအကျိတ်တွေဟာအရိုးထိပြန့်နှံ့သွားတာကြောင်း နာရာရှင်ခါနာတာတို့အနေနဲ့ကြီးခိုင်းပြီးယုံနေခါယူကျိုးတာခါယူအပ်တာတို့ဖြစ်တတ်ပါတယ်ခင်ဗျာဥပမာစီးကြိမ်ဆာရင်သားကြိမ်ဆာနဲ့အဆုတ်ကြိမ်ဆာတို့ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ပြောရတဲ့အကြောင်းအရာတွေရာမိမိတို့ရေဆွေးမျိုးမိတ်ဆွေများဘာကြောင့်ခါနာရရလဲဆိုတာကိုတတိပြုဆင်ញံစရာတခุกူရရှိသွားမှာဆိုရင်တော့မျှဝေပေးဖို့လဲစိုက်တော်မှာလဲခင်ဗျာမြန်မာနိုင်ငံနေနောင်များအလုံးယောဂဗျာအပေါ်မှာတွင်ဝေးပြီးကြပါကြပါစေခင်ဗျာ